သမရတဲ့ကျိုးစုပွဲမှာဒေသခံတွေက၂၈၀၀ဖွဲ့စည်းပုံကိုသမရတဲ့ကဖြတ်သိမ်းပြောင်းလဲနိုင်လိမ့်မယ်လို့မျှော်လင့်နေကြပါတယ်။ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်။ သမရတိဦးဝင်းမြင့်ကိုပြည်ဒေသကပြည်သူတွေကအကြံအကျိုးနဲ့မှာကျိုးစုကုံပြူပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အဲဒီမှာသမရတိက၂၈၀၀ဖွဲ့စည်းပုံကိုဖျက်သိမ်းပြောင်းလဲနိုင်လိမ့်မယ်လို့ဒေသခံတွေကယုံကြည်နေကြပါတယ်။ အချိန်ကစားသူအကုန်သိတယ်အချိန်ကမှသူဘာတွေဖြစ်ခဲ့တယ်ဘလို့တွေဟိုအချိန်ကလူတွေကဘလို့တွေလုံနေတယ်ဟုတ်တာတခုလုံးလေသူကအရင်နိုင်နေတယ်အောက်ကလူတွေကြောင့်သူ့ရဲ့ပြုတ်ရပြောင်းလဲပုံတွေကိုလည်းအရင်စိတ်ဝင်စားတယ်ဘလို့တွေပြောင်းလဲလာမလဲသူဘလို့တွေလုံမလဲဆိုတော့အကုန်လုံးကသူ့ကိုမျှော်မှန်းထားကြတယ်အဲ့ဒါကြောင့်သူလက်ထက်မှာတော့ဖွဲ့စည်းပုံအခြေခံဥပဒေတွေမကတရားဥပဒေစိုးမ
ဩဂရာဖြစ်တဲ့အချိန်မှာလည်းပြည့်ပြည့်သားသားကျွန်တော်တို့ဟိုဘယ်လိုပြောဆုံးဖြတ်တာရှိတယ်ဒါကြောင့်မတမနာကြီးနေတဲ့ခုပါတီယာချွေးကြော်ထားတဲ့ဒီနှစ်နောက်ရပွဲစည်းပုံအချိန်ကဥတွေပြင်မယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကခုသူ့လက်ထက်မှာအကောင့်တဲ့ပုံနာမယ်လို့မျောလင်းတယ်တမနာကြီးဥဝင်းမြင့်စတက်လာတဲ့အခါမှာဒီနှစ်နောက်ရပွဲစည်းပုံအချိန်ကဥတွေပြင်ဖို့ကိုလည်းသူထဲသွင်းပြောကြသွားတယ်အဲ့ဒီတော့ကျွန်တော်တို့ကမျောလင်းတယ်သူကလက်တော်ထဲမှာလည်းပြည့်ပြည့်သားသားလှုပ်ဆောင်ခဲ့တဲ့အရေးချင်းရှိသူတယောက်ဖြစ်တာမို့အခုလိုတိုင်းပြည်ရဲ့အကြီးဆုံးတာဝန်ကိုယူတဲ့အချိန်မှာသူ့ကိုစိတ်ချတယ်အကောင်းဆုံးမျှော်လင့်တယ်လို့လွှတ်တော်ကိုယ်စားလှယ်တယောက်က DPP ကိုရှင်းပြပါဗျ။လွှတ်တော်ရဲ့တာဝန်ဖြစ်တဲ့အစိုးရကိုထိန်းချောင်းရမယ့်နေရာမှာလည်းဘယ်ဝင်ကြီးမဆိုဘယ်ဝင်ကြီးဌာနမဆိုပြော့နေတယ်ဟာနေတယ်ကိစ္စတွေမှန်သမျှကိုဥက္ကဋ္ဌကြီးကတိတိကျကျထိန်းချောင်းပေးခဲ့တဲ့အတွက်ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်များအနေနဲ့လည်းအများကြီးမျှော်လင့်ပါတယ်။အမေပြောခဲ့တဲ့အတိုင်းစုပေါင်းအင်အားနဲ့သွားနိုင်မယ်ဥက္ကဋ္ဌကြီးရဲ့ပြတ်သားတဲ့ဆုံးဖြတ်ချက်တွေတိကျတဲ့စကလုံးတွေစူးရှထက်မြက်တဲ့အမြင်တွေနဲ့ကျမတို့နိုင်ငံကိုအများကြီးဦးဆောင်သွားမယ်လို့မျှော်လင့်ပါတယ်။တမရသည့်ကြိုဆိုပွဲကိုပြည်မျိုးဗိုလ်ချုပ်လည်းမျက်စိကြောက်ရွံ့ရှိမှတကြံအကြိုနည်းကပြုလုပ်ခဲ့တာပါ။မိုးမြင့်တာနာယီကူညီမှုတင်ကရင်းကားကြီးနဲ့တီဆူကပြခဲ့ကြပြီးပြည်ဒေသကပရိုက်ဒါအဖွဲ့တွေနဲ့ဒေသခံတွေကဦးဆောင်ကျင်းပခဲ့ကြတာဖြစ်ပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။